အလုံးမင်္ဂလာပါကျွန်တော်ကတော့ရှိုင်းနေတဲ့အသင်းရဲ့ဗီတောင်မန်ကစားသမားညနာကျော်ဖြစ်ပါတယ် AI မြန်မာရဲ့ကိုစားအာမခံအသုံးနှုန်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ကဲစားလိုက်ကြအောင်အဲ့အာမခံ policy ဆိုတာသဘောတူစာချုပ်တစ်ခုပါစာချုပ်ဆိုလို့လက်မသွားနိုင်ဘူးနော်ဒါကသင်အတွက်ကောင်းမွန်တဲ့စာချုပ်တစ်ခုဒီစာချုပ်ကသင်နဲ့အာမခံ community ချားမှာချုပ်ဆိုထားတဲ့စာချုပ်ဖြစ်လို့တချို့စကားလုံးတွေကသင်အတွက်နည်းနည်းတော့စိတ်နေပါလိမ့်ဒါပေမဲ့ကျွန်တော်ရှင်းပြပြီးတဲ့အခါမှာတော့ဒီစကားလုံးတွေကသင်အတွက်ခက်ခဲတော့မှာမဟုတ်ပါဘူး trust me ပထမဆုံးပြောချင်တာကတော့အကာအကွယ်အကျိုးခံစား권အကြောင်းပါအကာအကွယ်အကျိုးခံစား권ဆိုတာသင်မှာတစ်ခုဖြစ်လာခဲ့ငွေကြေးအဖြစ်ရရှိလာမဲ့အကာအကွယ်မျိုးပါအဲ့လိုတစ်ခုဆိုတာတွေကအချိန်မရွေးမမျော်လင့်ပဲဖြစ်ပေါ်လာတတ်ပါတယ်အကာအကွယ်အကျိုးခံစား권ဆိုတာသင်ဒီမကောင်းဖြစ်နေတောင်မှသင်အတွက်စေကူတာစိတ်ရနိုင်မှာမျိုးပါအကယ်၍ဆုံးမသွားခဲ့တဲ့ဆိုရင်တော့မှသင်ချစ်ရတဲ့တင့်မိသားစုအတွက်အကာအကွယ်အကျိုးခံစား권အနေနဲ့မွေပမာဏတစ်ခုရရှိနိုင်တာမျိုးပါခဏလေးကရေတော့တော့နောက်တစ်ခုကတော့ maturity benefit လို့ခေါ်တဲ့နှစ်စဉ်အကျိုးခံစား권ပါဒါကတော့အာမခံ policy ကာလပြည့်သွားတဲ့အချိန်သင်ရရှိလာမဲ့မွေပမာဏတစ်ခုပါဒါကတော်တော်များတဲ့မွေပမာဏပါကျွန်တော်ပြောတာကိုတခြားကြားလိုက်ရင်ဒီမွေပမာဏကသင်ဘဝမှာဖြစ်ချင်တာတွေလှုပ်ချင်တာတွေကိုကောင်းကောင်းကြီးလုပ်နိုင်မဲ့လုံလောက်တဲ့ငွေပမာဏမျိုးပေါ့ရှူတင်မပြီးကြသေးဘူးလားလို့โอเคဒီနေ့အတွက်နောက်ဆုံးအနေနဲ့စမ်းအရှူရလို့ခေါ်တဲ့အာမခံထောင်းငွေကြောင့်ပြောလိုက်ကြရအောင်ဒါကတော့အာမခံထားရတဲ့တင့်စီပါအကယ်၍များမမျော်လင့်ပဲခုခုဖြစ်လာပြီဆိုရင်တင်ဒါမှမဟုတ်တင့်မိသားစုစီမှာလက်ခံရရှိမဲ့ငွေပမာဏဖြစ်ပါတယ်ဒီတော့အာမခံထောင်းငွေပမာဏကတင်နဲ့တင့်မိသားစုအတွက်လုံလောက်ဖို့တော့အရေးကြီးတယ်နော်